အားလုံးပဲမင်္ဂလာပါ PLB ချင်းနေချင်းစလိုက်ပါတယ်ညီမတို့ရင်ပြပါတယ်ဒီနေ့မှာတော့ကိုစစ်ပိုင်နဲ့အတူတူမြက်လက်ပြပါဖြစ်ပါတယ်မြက်လက်အပိုင်6ကိုကိုစစ်ပိုင်အပြပြီးမှဖြစ်တယ်အဲဆိုရင်ပိုင်ပြမလဲဆိုတာကြည့်လိုက်ရအောင်ဒီတော့ surprise မြက်လက်ပြမယ်နော်လုံးဝကိုကောင်မလေးဖြစ်ဖြစ်ကို crash ဖြစ်ဖြစ်ပေါ့နော်ဒါမှတငယ်ချင်းဖြစ်ဖြစ်လုံးဝ romantic ဆက်ဆံလေးပေါ့နော်ကောင်မလေးပြလို့ရကောင်ကြီးလည်းပြလိုက်ရအောင်ကောင်မလေးပဲပြလို့ရညောကောင်မလေးပြမှာမာအသေးုံလေးဖော်ဝင်နေတစ်ခုရှိရနော်အသေးုံဖော်ဝင်နေတစ်ခုရှိရအဲ့လေညီမလေးချက်ကိုင်းကြည့်ပေါ်နေဖို့အော်အကြီးအကြီးနော်တော်တော်သူရမ်းကင်တယ်အရသာခံတယ်အကြီးအကြီးနဲ့ဒီကောင်လေးကဘာလို့လဲဆိုရင်တောင်းတောလူရဲ့လူရဲ့လူအဲ့ဇုံတွဲတွဲနှလုံးသားချင်းချိတ်ဆက်ပြီးလို့ရတယ်အဲအဲ့လိုမျိုးဒါတော့ talkie ပေါ့ကအများဆုံးပြရတာပေါ့လားတော်ပါလိမ့်ချက်ဖြစ်အားရှိဖြစ်သူမှအားရှိရေနော်ဟာမင်းကလေးမင်းကလေးတော့ရှိတဲ့နဲ့အားရှိမှဟဲ့မှာဟုတ်ပြီအဲ့ဆိုရင်ဒီအားလေးကိုတစ်လုံးကိုထဲတိုင်းပဲပင်ဒါလေးကိုကင်တာအားရှိရနော်အားရှိရနော်စုတ်တာအရင်စုတ်တာမကြီးပျောက်သွားတယ်မရှိတော့ဘလူးပျောက်လားမရှိတော့ပျောက်သွားတယ်ဘလူးပျောက်သွားလေပျောက်သွားပျောက်သွားလားတဲ့ဒါတည်းပြပါလောက်ပါချင်အာလောက်ပါချင်လောက်ပါချင်ကျန်တာအာဒါကျောင်းကကြောင်ဘလူးမပျောက်ဘူးဒါကြီးအားမရှိတည်တယ်အားရှိပြောင်းသွားလိမ့်မယ်နော်โอเคဟုတ်ပြီဒါလေးကိုတို့ဆုပ်လိုက်ဒီကောင်းလေးကိုအားရှိရနော်ခိုင်းနော်ဆုပ်တာဒီတင်းတိုက်တင်းဟုတ်ပြီအားရှိရနော်ဟာဒါလုံးဝအရှင်းဖြောက်လိုက်တာအဲ့ဆိုရင်ဘယ်ဝိုက်တင်လဲကိုကြီးအားရင်းများသွားတယ်အညီမလေးကိုကိုကြီးရဲ့အားတော့ပေးလိုက်အညီမလေးဖွင့်ပြအေးဟုတ်ပြီကွာသူရောက်ရင်ထဲမလာမသိဘူးတော့ဖွင့်ကြည့်လိုက်ဟာနှစ်ခုရပါပြီလားနှစ်ခုရပါပြီเนาะနှစ်ခုအမ်ချာနှစ်ခုဟုတ်ပြီဒီဘက်ကလေးကိုကြိုက်တာကြိုက်တင်ပြရမယ်တင်ပြီးလိကင်းတင်ပြီးပြည့်တယ်လေတက်တက်ချင်ပါဘောเนาะအဲ့တင်ပြီးလိုက်ပါမယ်လည်းလေဝါနာပါလူပါပါပဲဟဲ့မလားဒါအဓိက performance ပါเนาะပြတာမခက်ပါဘူးဒီမှာတစ်ခေါက်ပါဒီအလေးတို့ကကိုင်းဝိုင်းရဲ့ဥတက်ဒီဒီကောင်းလေးကိုပြိတော့ပြတာရောက်ပြိတာကိုင်းနာပြိတာကိုင်းနာမယ်เนาะပြီးဒီကောင်းဖြောက်တူတော့ဘောနဲ့ပထမတစ်ခေါက်ကမဖြောက်ပြနေကွာအမရခေါတမ်းပြောင်းနေနော်ဘာလို့တိတ်ပြီးကြည်ရအမိုက်တော့အဲ့တော့ပြန်ပွင့်လိုက်ဟုတ်ပြီအဲ့ဆိုရင်ဒုတိယတစ်ခေါက်ချင်ရင်ဒီကောင်တို့ထဲ့မယ်နော်ထဲ့မလို့ねမကြီးမြက်လိုက်အဲ့လိုယူသွားတယ်ဒီကောင်ယူသွားတယ်ဒီကောင်အမြန်ပေါ့နော်အမြန်ယူသွားပြင်ဒီကောင်ကိုင်ပြီးဒီနှစ်ခုနဲ့ပေါင်းလိုက်အဲ့နှစ်ခုဖြစ်သွားတယ်အဲ့သူကိုင်ကိုင်နာပိတ်တဲ့ရဲ့အမြန်မှာဘယ်လိုဖြစ်မလဲဆိုရင်သူ့ရှင်မှာတစ်ခုကိုယ့်ရှင်မှာတစ်ခုလို့ပိတ်တဲ့ထင်နေမယ်နော်ဒါမဟုတ်ဘူးသူ့ပေးရနှစ်ခုလုံးပေးရကိုစီမှာမရှိတော့ပြေလို့ပိုက်တင်ပါညာလောက်ပဲဖြောက်ပလိုက်သူစီရဝိုက်ပို့ဝေါနိုင်ခရက်ကိုတပြဟမ်ခရက်ကိုတပြပါမယ်တဲ့ဟုတ်ပါပြီတပြနောက်တစ်ခုကနောက်တစ်ခုကလိုမျိုးတုတ်ဘာရောဘာမှမရှိပြောင်းလေးပေါ့နော်တုတ်ပြောင်းလေးဟာမရှိတယ်အားမရှိတော့အကောင်လေးကိုဘာပြောချင်လဲကောင်းပြီချစ်တယ်လို့ပြောအဲချစ်တယ်ပြောရင်နော်သူလိုလိုကောင်းချစ်တယ်ပြောရင်ပြောချစ်တယ်ပြောတာချစ်တယ်ဟာယောတချစ်တယ်ပြောတာအိုင်လက်ရှူလေးပေါ်လာချစ်တယ်လေပြောလေပြောဟာဒါလုံးဝနည်းနည်းနည်းပါရင်နော်ဒါတော့ကိုကောင်မလေးပြတ်လို့နော်ကောင်မလေးတော်တော်ကြွေးတော့နော်ဒီမှာအိုင်လက်ရှူလို့ရေးတာနော်ဒီမှာရေးတာဒီမှာရေးတာနှစ်ဖက်လုံးရေးရနော်ဒါကျုပ်က FA ဖြစ်နေတော့သူများကဘူးတာမကြိုက်တော့ဖြောက်ပလိုက်တော့ဟာဒါမကြိုက်လေမပြန်ပြပေးမရအောင်ပြမဖြောက်နဲ့ဘာဖြစ်ကြတာလူများလည်းအဖေပဲဟောနော်ဟုတ်ပြီအဲ့ဆိုရင် freshly ကြည့်တာနော်ဒါလေးကိုတင်ပေးမယ်နော်ဒါလေးတင်မယ်ဒါကဘယ်လိုလဲဆိုတော့မကတ်ပါဘူးဒါလေးဒီတုတ်လေးရေရောင်းစားတဲ့တုတ်လေးတင်မယ်အဲ့ရလို့ရတယ်အဲ့မလို့ချင်ဆိုရင်ဒီတုတ်လေးညှက်လိုက်နည်းနည်းထပ်ပါပြူရင်တတုပြားလေးကတ်ပြီးတော့ကိုကြက်တဲ့ပုံဆွဲလိုက်ရဦးမော်ကပန်းအိုးလေးနဲ့ပန်းနေပွင့်လာတာပဲဘင်းနာစိတ်ဆွဲဘင်းနာမီးချေပြောင်းသွားပဲအကုန်ပြလိုက်ရတယ်နော်အဓိကတစ်ဖက်မှာပြောင်းရှိမယ်တစ်ဖက်မှာဒါလိုရေးတာတစ်ခုကရေးတာမယ်တစ်ခုကမရည်တော့တခုကရည်တာမယ်နော်ပြီးရင်ဒါမှမဟုတ်မလန့်နဲ့အဲ့လိုပေါ်သွားလိမ့်မယ်ဒီနှစ်ခေါက်ဒီနှစ်ခေါက်အဲ့လိုနှစ်ခေါက်နော်အဲ့လိုနှစ်ခေါက်အဲ့ဆိုအမြန်ဆိုရင်နှစ်ဖက်လုံးမှမတင်ရည်ရတယ်လို့ဖြစ်နေမှာဟာမနဲ့မဟုတ်ဘူးမရည်တော့အောက်တော့အမြန်အဲ့လိုဖြစ်ဖြစ်ချင်းအောင်အမြန်ကျက်အမြန်တော့လေးကျက်ရမယ်နော်တေချာလေးလက်မြန်ပေါ့လက်မြန်ပါဒီလိုခါမဲပုံစံနဲ့ဒီလိုလှည့်လိုက်ဟာပျောက်သွားပြီပေါ့ပြီးအတိုင်းပဲဒီလိုမလန့်နဲ့ပေါ်သွားလိမ့်မယ်ဒီလိုလေးအဲ့လိုအမြဲဒါပဲဒီ
မိုက်တယ်နော်မသိရင်တော့ကောင်းပါလေးလုံးဝယူပါအောင်ဟာဒီစားဘလူးပေါ်လာတယ်သူ့ရဲ့ရှင်ကြီးကတကယ်ရင်နှင်းဖြစ်ခံစားချက်တယ်ခက်ရှင်ကြည့်နေလို့ရှိမလဲခဏငါကိုယ်လည်းညုံပြဒီမှာဖဲပြောင်းကက်ရှိမယ်ဘယ်နှချက်ရှိတယ်ဆိုတော့ဖဲဘယ်နှချက်ရှိတယ်၃ချက်ဖဲ၃ချက်ရှိမယ်နော်ဘာကက်လေးလဲပြောင်းပြောင်းကက်နောက်တစ်ကက်လည်းပြောင်းမယ်အကုန်လုံးကပြောင်းပြောင်းနေပဲ၃ချက်ရှိမယ်နော်အဖြောက်တည်တယ်ဒီမှာလေးကိုယ်ချက်တယ်ချက်တယ်ကိုယ်ရည်မှလည်းချက်တယ်အဲ့တော့ညီမကြီးနှလုံးသားတစ်ခုနဲ့ကိုယ်နှလုံးသားခုထည့်လိုက်ထည့်လိုက်ညီမကြီးနှလုံးသားထည့်ကိုယ်နှလုံးသားထည့်လိုက်ဒါဆိုရင်ဟာနှလုံးသားကြောက်ပါဒါပေမဲ့ကွဲနေရောကိုယ်စိတ်ညစ်ပါရဲ့အဲ့ဒါစိတ်ညစ်ပါရဲ့နှလုံးသားတော်တော်မလေးစားကိုကွဲနေအာတယောက်တကယ်မချက်လို့ပေါ့အမကွဲနေစိတ်ညစ်ပါဘယ်လိုလုပ်ကောင်းဒီကောင်ဒါကွဲပြဖဲရသုံးချက်တည်းရှိတယ်လားဟုတ်တယ်အဲ့ဆိုရင်သုံးချက်လုံးကအဲ့ကွဲနေကတ်တယ်ဟုတ်လားတဲကွဲနေကတ်တို့တဲ့တို့ကစီးလိုက်အာစီးလိုက်ဟာအဲ့ဒါညိုကြီးဖြစ်တယ်တင်းဟုတ်ရော့ဟာအာတင်းတက်ချစ်တိုင်းအကိုင်းနေနေပြောင်းလိုက်ညီမလေးကိုင်းနေပြောင်းလိုက်ညီမလေးညီမလေးကိုတကယ်ချစ်တာဘဝကြီးလေနော်တဲလေးစီးပါလိမ့်ဒါညိုကြီးဘဝကြီးအာဒါမို့လဲကိုကောင်မလေးဒါဆိုမသိရင်ကိုကောင်မလေးဟာသွားပြီးယူနေတာကြီးอ่ะနော်ပလင်းကြီးလာတုံးကက်လုံးပြမယ်တုံးကက်လုံးကတဲကိုစီးပါဟဲ့အပြပါလိတင်းနေလားတင်းနေတော့ဗောပတ်စံပြီဘုံဝင်ချင်းကိုရိုးချင်းတယ်ဆိုရင်ဘုံဝင်ချင်ရမှာဒီမှာ၃ချက်ရှိတယ်နော်တစ်ချက်ကအဲ့လိုမျိုးအသေးစီရရေနောက်တစ်ချက်ကပြောင်းရှိမယ်နောက်တစ်ချက်ကကြတော့အသေးကွက်ရရှိမယ်ဒါမျိုး၃ချက်ရှိရနော်အဲ့၃ချက်ရှိပါရင်ပြောင်းကိုအပေါ်ဆုံးမှထားမယ်ပြင်အသေးကွက်ကပေါ်လာဖြစ်တယ်အသေးကွက်ရကိုအောက်ဆုံးမှထားမယ်ဒီကောင်ကအလဲမှထားမယ်နော်ဒီကောင်ကအလဲမှထားမယ်သူထားမယ်ပြင်သူပိတ်တော့ပြမယ်ငါမှဖဲ၃ချက်ရှိတယ်နော်ပြီးခုနလိုကျွန်တော်ကင်ဝါးလို့ပြရင်တော့ခတ်မယ်အဲ့လိုအဲ့လိုမတင်ပြဘူးနော်အဲ့တော့ဒါမိုးပြဒီပြောင်းအောင်ပြမယ်နော်ဒီကောင်ပြပြီးတော့ဒီအပေါက်ကောက်ဆွဲဒီကောင်ပြပြီးဒီကောင်ထပ်ဆွဲနေအပေါက်ကောက်အဲ့တော့ဒီနှစ်ကပ်ပါသွားပြီဒီမှာပြောင်းအဲ့လိုမျိုးကိုနော်အဲ့လိုမျိုးအမြင်ပြမယ်နော်အဲ့လိုမျိုးအမြင်ပြမယ်ဒါနော်အဲ့လိုမျိုးအမြင်ပြမယ်ဆိုရင်သုံးကက်လုံးကပြောင်းဖြစ်နေပိတ်တဲ့မိမှာတော့ဟာသုံးကက်လုံးကဖဲကက်အဖြူပြောင်းသုံးကက်ပေါ့ပြောရတဲ့အခါကျရင်အော်အသေးကွက်ရည်ပေါ်လာပြီအသေးကွက်ရည်ပေါ်လာပြီလားဟုတ်ပြီအဲ့လိုပြီးပြီးဒီကောင်ဒီအဖြူကက်ပေါ်တော့မှရှိအဲ့ဒါကိုဒီအောက်ချလိုက်အဆိုရင်ဒီအသေးပူလာပေါ်ရောက်ပါပြီနော်အသေးကွက်ရည်နော်အသေးကွက်ရည်ခုနလိုပဲငါမိုးကင်မယ်ကင်မရင်ဒီကောင်ပြမယ်အပေါ်ကက်ကိုဆွဲမယ်ဒီကောင်ပြမယ်ပေါ်ကက်ဆွဲရမယ်ဒါအောင်ပြမယ်အဆိုရင်ဘယ်လိုမြင်မလဲဆိုရင်သုံးကက်လုံးကအသေးကွက်နေပိတ်တဲ့အမြင်မှာအမြန်ပြမယ်ဆိုရင်နော်အမြန်ပြမယ်ဆိုတော့အဲ့လိုမြင်မယ်ပြီးရင်အသေးစီပါကြီးအာအသေးစီပါကြီးလားအသေးတုံးစီပါကြီးအဲပြီးရင်အဲ့လိုပဲဒီကောင်ပြမယ်ဒီကောင်ဆွဲချမယ်ဒီကောင်ပြမယ်ဒီကောင်ဆွဲချမယ်ဒါကိုပြအဲဆိုရင်လုံကအစနာပြောက်ပါကြီးဟာသုံးကလုံးကအသေးပူပါကြီးအဲ့လိုပြရရပါတော့ဒါဒီမဆိုးပါဘူးဒါ surprise match ကြီးပေါ့နော်ဒါဒီခေါက်တင်ဆက်ပြီးတာကိုကောင်လေးကိုကောင်မလေးတွေအရှင်လေးရှင်ဘာ surprise ပြောင်းပြရတယ်သူတို့ပြောရမယ်ဆိုလို့ရှင်ပါဘေးကအကူလို့ဆော်ညင်းခံရတယ်သူအဓိကသူတို့ပြရဆိုရင်ဆော်ညင်းခံရမှုပေါ့မင်းတို့မပြရင်ကောင်မလေးမင်းတို့ပြရင်တော့ယူပါလေဟုတ်ဝုံဝင်ရပါဝုံဝင်ရပါထုတ်ပလိုက်လက်စီမလက်စီမလက်စီမထုတ်ပလိုက်အဲ့လိုအဲ့လိုအဲ့လိုပြီးတယ်အဲ့ကြောင့်ဝဆော်ပြခံဟုတ်ပါဟုတ်ပါသူမှန်ပါတယ်နော်အဲ့လိုပဲအဆင်ရင်နောက်တစ်ခေါက်ကြရင်လည်းဘာဘယ်လိုမျိုးကြီးကြီးနေဆိုတော့ကောင်းမှမှန်ပါဘူးနော်ဒင်းကြလို့ဆိုရင်ဒင်းကြရဲ့ပြပွက်လေးလေးပြပြီးတင်ပြမယ်နော် surprise ဆိုရင် surprise လေးထပ်လုပ်ပြီးတင်မယ်ဒါမှမဟုတ် you and cut trade ဆိုရင်ဖဲနဲ့ပြတင်မယ်နော်ဒီအားလုံးပဲဆိုရင်ဒါအခုဆိုလို့ရှိရင်ကိုစက်ပန်နေပြီးတော့ဗာမျက်လက်ပြလည်းပြီးသွားပြီဆိုတော့နောက်နေ့တွေမှာလည်းဘယ်လိုဟာတလေးတွေဘယ်လိုမျက်လက်စိတ်ဝင်စားကြလေးတွေသိသက်သွားအောင်လဲဆိုတော့ဆက်မကြည့်ဆက်ကြပါအောင်နော်အားလုံးပဲတတ်တာ